လွန်းနေနူရာအမိမဲချင်းများစွာနဲ့လွန်းနေမင်းရှိမှဖြစ်မှာမဟုတ်ပေမဲ့မင်းခဏလေးကိုအနာမှာမရှိတာကြောင့်ယူချင်လောက်လွန်းနေနူရာကောင်းစင်တက်ပြလို့မရတဲ့အချစ်တွေကိုမြေဝန်းကနေတဆင်းမဲမင်းမြင်အောင်ကြည့်ပေးပါကိုဝင်ခံမှုတတိမရှိဘူးနူရာကိုကတိတ်အတကြီးရရောက်သွားမလားကိုဝင်မခံမဲကိုအချစ်တွေမင်းကိုမြင်စေချင်တယ်နူရာချစ်တယ်လို့လေးလေးနက်နက်မပြောဘူးပေမဲ့မင်းနာကျင်ရမယ့်ကိစ္စတွေဆိုကိုပါတကူမှမပွင့်ဟခဲ့ဘူးချစ်တော်နူရာကြီးမင်းပြောသလိုပဲတဘာဝကိုပေးရမှဆန့်ကျင်လို့မရဘူးတဲ့ကိုတတိမထမိခင်မှာပဲမင်းရကိုရဲ့တဘာဝကြီးဖြစ်နေခဲ့ရောအပိုင်ဆိုင်နေမှုလို့ပြောရင်လင်ရချက်သွားမှာပေါ့နူရာရဲ့ဘလောက်ထိမင်းကိုယူလဲဆိုတာကိုတိုင်းသာအသိဆုံးမှုလဲနေနူရာရဲ့ဆွဆွနေနေကြီးကိုမဖော်ပြတဲ့တဲ့ကိုအလောင်းနေနေဖွဲဟဝင်ခံပြမှာမဟုတ်တဲ့ကိုအချစ်တွေအရာတစ်ခုဆွဲလိုက်ယူသွရတာလားစိတ်ပင်မရတာမရှိဘူးနူရာဒါပေမဲ့မင်းဖြစ်နေလို့ကိုဒီပင်မမှုကနေကိုယုံမထွက်နိုင်နေတာ